Okay. ตองมวยเว้ไต่ตาป่ะมั้ยเนาะอารมณ์แม่งล่ะบ่าญญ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 ญ
အဲ့ဒါဆိုတော့ကျွန်တော်အိမ်ကိုသူတို့ကဘလို့တိုက်ထားလဲဆိုတော့1 star ပဲရပါတော့။အဲအဲ့ဒီမှာပဲကျွန်တော် enemy ကိုကျွန်တော်ပြန်တိုက်ထားတာကအကုန် full star ပဲရပါတော့။အဲ့ဒါကြောင့်လည်းကျွန်တော်အခုပျော်နေသည်ပေါ့။ Okay ကျွန်တော်ညီကိုတွေ့တိုင်းပဲနော်။โอเคถ้าเราตาฮอสนิดกูตาฮอสติทรูเนี่ยอกูไตท่าบ่เนาะแทนสเปลเลโลออคิสเปลตโลเนี่ยเราอินฟาโนริโออิงชูมั้ยเนาะถ้าเราโกแลนวิชตัดเนี่ยเราไตปะท่าไปฉิป่ะเปียดิฟายเนี่ยตีไปแล้วมามัดได้ด้วยเราอ่ะตาฮอสติอัตเลเนี่ยได้ไปไตท่าบ่เนาะโอเคแล้วอิงซ้อนเนี่ยเราโกแลน2กองอิงชามั้ยโหเบ็ดตะกองดิเบ็ดตะกองอิงชามั้ยปี้อ่ะเนี่ยวิชดิอกูเทพท่าบ่เนาะปี้อ่ะเนี่ยเลมาโกแลนตะกองจนเราฉาไปไล่ดาဖြစ်ပါဗျာအဲပြီးတော့လည်းကျွန်တော်တော်လောင်းချာထည့်မယ်ကင်ကွင်းထည့်မယ်ပေါ့เนาะအဲဟိုဘက်မှာကျွန်တော် Warp ကလေးလုံးထည့်ထားပြီးတယ်ဗျာဟုတ်ပြီပြီးတော့လည်းကင်ကွင်းထည့်ပြီးတော့ကျွန်တော်တို့စစ်စီမှာတော့ Electro Dragon ထွက်လာခဲ့ပေါ့เนาะအဲ့ဒါကိုကျွန်တော် Point Spell လေးအုပ်ပေးထားတယ်ဗျာအဲကျွန်တော်စစ်စီကိုကျွန်တော်ကွင်းရရမယ်เนาะโอเคအခုဆိုတော့ကျွန်တော်မှ free space နှလုံးကင်ထားမယ်เนาะ nice တောင်းဟောင်းကတော့ကြိုးစားခဲ့ပြီဖြစ်ပါဗျအခုဆိုတော့ကျွန်တော်ရဲ့ကင်းနဲ့ကွင်းနဲ့ကကျွန်တော်တို့အဟိုဘက်ကမဝင်မဲနဲ့ဒီဘက်ကိုပေါ့เนาะပတ်မယ်ပေါ့ဟိုဘက်မှာတော့ ice cold land နဲ့ကျွန်တော်တို့ရေဒီနှစ်ကောင်ကတော့ ice pool ကိုရခဲ့ပြီဖြစ်ပါဗျကျွန်တော်အဲ့ဒီမှာပဲ free space လေးအုပ်ပေးထားပါဗောเนาะ okay free space အုပ်ပေးခြင်းမှာပဲအဲ့ဒီကျွန်တော် ice cooler လည်းပေါက်သွားခဲ့တာဖြစ်ပါဗျ။ဒါပေမဲ့ရင်းတော့ဆွင့်ရဆွင့်စရာတော့မရှိပါတော့ကျွန်တော် free space တစ်လုံးရှိသေးရပေါ့။ Okay ခုဆိုတော့ကွင်းရလည်းကန်တော်ရမယ်ဒီဘက်မှာကင်းရလည်းနော်ဒီဘက်မှာပတ်လာတာကျွန်တော်တော်တော်လေးအချိန်နဲ့ကောင်းသွားခဲ့တာဗျာသလား။ Okay အဲ့ဒီမှာပဲကင်းကို sorry အဲ့ဒီမှာပဲကျွန်တော် free space တစ်လုံးအုပ်ပေးလိုက်ပြီးတော့ကင်းကို ability ဖွင့်လိုက်ပြီးဖြစ်ပါနော်။အဲ့ဒါဆို explore လေးရတယ်ကျွန်တော် enemy king မှာထည့်ရသွားပါတော့เนาะ okay အဲ့ဒီမှာပဲကျွန်တော်တော်လေးအချိန်နေကောင်းလာလို့ပြောရမယ်ဗျဝင်ရလဲဒီဘက်ထည့်ဖို့ပြန်ပြီးပတ်လာပါတော့အဲ့ဒီမှာပဲငင်းညင်းတို့ကန်ကောင်းနေပါဗျာငင်းညင်းတို့ကန်ကောင်းခြင်းတော့အဲ့လိုပဲဗျာဒါလားသူ့ဟာလေးနဲ့သူ့အစင်ကိုတင်းနေရမှာเนาะโอเคตอนนี้โดนเนี่ยเยอะตั้วมีนี่เลยเนาะแต่มันเคสไม่ใช่อ๋อดิฟันเราจังบงดาวาทุกคู่ไปชื่ออ่ะป่ะเนาะโอเคถ้าซ้อมเราเจอรู้ดุริยะเหมี่ยวปวยเลยเสร็จไปแล้วตั้วไล่จําเลยเปียโอเคดิปวยเลยเราจังตาฮอส14ป่ะเนาะตาฮอส14โหจังตาฮอส13ทรูเนี่ยไปอกงไตท้าเลยเปียเนาะสปอร์ทเบรดตะลงหล่นมั้ยเปียเนี่ยကျွန်တော်ဘေဘီဒရဂွန်တစ်ကောင်ချမယ်ဒါကတော့ကျွန်တော်တို့ကွင်းချက်ဟော့အတက်လေးပေါ့နော်ဟော့မိုင်းနာအတက်လေးပဲဖြစ်ပါဗျပြရနဲ့ဟီလာလေးချလာပေးမယ်ဗျဒီဘက်မှာတော့ဘေဘီဒရဂွန်တစ်ကောင်ထည့်ပြီးတော့ချပေးမယ်နော်အဲโอเคကျွန်တော်အဲ့ဒီမှာပဲစူပါအော့ပရိတ်တစ်လုံးထည့်ပြီးတော့ထည့်ပေါ့နော်ပြရနဲ့ရေးစပယ်လေးတစ်လုံးပေးထားတယ်ဗျအဲခုဆိုတော့ကျွန်တော်တို့ကွင်းရအင်ဖာနိုရမယ်โอเคอัจฉตวะกันเนาะပြီးတော့ကျွန်တော်တို့อีเกวาရမယ်ပေါ့เนาะအဲအဲ့ဒီမှာပဲကျွန်တော်တို့ဒီဘက်မှာတော့စီးပါလက်ခြာလာပြီးတယ်ဗျไอสโคแลนเนี่ยကျွန်တော်တို့အဲလက်ထုတ်ဒရဂွန်ထွက်လာခဲ့ပေါ့เนาะ one spell ဥပေးထားတယ်ဗျအဲဒီဘက်မှာတော့ကျွန်တော်တို့ကင်းခြာလာပြီးတယ်
ပြရနဲ့ဟော်ဒီမိုင်းနာအကုန်စိုက်ရောနှုတ်ပေးပြီးပြရနဲ့ဝါရန်ဂရောင်းပေးပြီးတော့လိုက်မယ်နော်ခေကျွန်တော်ရဲ့ကွင်းကစကတာရှော့ကိုထပ်ပြီးတော့ရမယ်ဖရီးစဖဲပေးလိုက်ပြီးအမ် sorry ဟင်းနစ်ဖဲလေးမိုးပေးထားတယ်ဗျပြရနဲ့ဝါရန်ဘလတီဖွင့်လိုက်ပြီနော်ပြရနဲ့ဖရီးစဖဲတောင်းဟော်အုပ်ပေးလိုက်ပြီးဟီလင်းစဖဲတလုံးထပ်ပေးရနော်ကျွန်တော်မှာဟီလင်းစဖဲတလုံးပဲရှိတော့မယ်ဒီဘက်မှာလည်းကင်းဘလတီဖွင့်လိုက်ပဲဖြစ်ပါနော်အဲပြရနဲ့ကျွန်တော်တို့ healing spell လေးထပ်ပြီးတော့မိုးပေးထားတယ်ဗျပြရနဲ့ free spell တစ်လုံးထပ်ပြီးတော့မိုးပေးထားအောင်နော်အဲ့ဒီမှာပဲကျွန်တော်ရဲ့ဒီပေါ့နော် foreign miner တွေက defend နဲ့တော်တော်များများကိုပြောင်းစင်အောင်ရိုင်းနိုင်ခဲ့တယ်ဗျအဲ့ဒီမှာပဲငင်းငန်းတို့ထပ်ပြီးတော့ကန်ကောင်းသွားတယ်ပေါ့ဗျအဲဟိုဘက်မှာတော့ကျွန်တော်တို့ဘောလုံးလေးတွေထည့်ထည့်ပြလိုက်မယ်နော်ကန်ကောင်းတာတစ်ခုကကျွန်တော်တို့အင်ဖာနိုရီယာလည်းစင်ငယ်တွေဆိုတော့တော်လေးခံစားသွားပါဗျခင်နော်ဒါဆိုတော့ကျွန်တော်တို့နောက်ဆုံးပွဲလေးပဲဖြစ်ပါဗျနောက်ဆုံးပွဲလေးကိုဘယ်လိုကြံလဲဆိုတော့ကိုကျွန်တော်ညီကိုစိုက်ပြီးတော့ကြည့်လိုက်ကြမယ်နော်ဒါတော့ကျွန်တော်တို့တောင်းဟောင်း14ချင်းတွေ့ရပွဲပေါ့ဗျနော် and ဒီ base ကိုလည်းကျွန်တော်ဟော့မိုင်နာနဲ့တိုက်ထားရဗျBaby Dragon ကောင်ချမယ်ပြရနဲ့ဘောလုံးလေးတစ်လုံးတင်ပေးလိုက်မယ်ပြရနဲ့ Super Upgrade တစ်လုံးထည့်ပြီးတော့ကင်းချမယ်နော်ပြရနဲ့နောက်ကနေပြီးတော့ Healer လေးလိုက်ပေးမယ်ဗျပြရနဲ့ရှင်းမှာ Hero ရှိတဲ့အတွက် Respect တစ်လုံးပေးထားလိုက်မယ်ခေပြရနဲ့ Hunter လေးနှစ်ကောင်ချလာပေးမယ်နော် Super Upgrade တစ်လုံးထည့်ပြီးတော့ထည့်ပေးလိုက်မယ် Okayအဲ့တော့ punish spell လေးအုပ်ပေးထားတယ်ဗျအဲ့ဒီမှာပဲနော်ဟုတ်ပြီကျွန်တော်ကကွင်းကိုအီဂယ်လေးကိုဝင်စေချင်တာဗျကွင်းကဒီဘက်ကိုပတ်သွားခဲ့နော်ဒီဘက်မှာတော့ကျွန်တော်စီးပါလက်လေးချလိုက်ချပေးတယ်ထားတယ်ဗျဒီကနေကင်းချပေးထားတယ်အဲ့ဒီမှာပဲကျွန်တော်ရဲ့ holy miner လေးကဟိုဘက်ကပဲကျွန်တော်ကြောင်းထည့်ရပါတော့နော်ဟုတ်ပြီအဲ့ဒါဆိုခုဘက်မှာကျွန်တော်တို့ holy miner လေးစိုက်ပြီးတော့လွတ်ပြီเนาะပြရနဲ့ warren ground ပေးပြီးတော့လိုက်မယ်ဗျအဲရှင်နာရောက်တဲ့အခါမှာတော့ကျွန်တော်တို့ healing spell လေးခြာလာပေးမယ်ပြရနဲ့ ryan champion မှာထည့်ပေးထားတာเนาะကျွန်တော် eagle ကို free spell လေးအုပ်ပေးထားတယ်အဲရှင်နာရောက်တဲ့အခါမှာတော့ warren ability ဖွင့်လိုက်ပဲဖြစ်ပါเนาะ scatter shot ကိုကျွန်တော် free spell လေးအုပ်ပေးထားတယ်ဗျအဲဒီဘက်မှာလည်းကျွန်တော်တို့ town hall ကိုprincipal ထောက်ပြီးမယ်နော် okay အဲ့ဒါဆိုတော့တော်လေးအချိန်လေးကောင်းသွားပြီပဲဖြစ်ပါနော်ပြန်နေ scatter shop မှာရှိတဲ့ holy miner လေးကိုကျွန်တော် healing spell လေးထပ်ပြီးတော့မိုးဝေးထားနော်အဲ့ဒါဆိုတော့ကျွန်တော်တို့ဒီဘက်မှာ wizard လေးတွေခြာလာပြီးတဲ့အခါမှာတော့တော်လေးအချိန်လေးကောင်းခဲ့တာပဲဖြစ်ပါဗျာနော်ကိုရလည်းပွဲချိန်ပြည့်နော်ကျွန်တော် ryan champion နဲ့တော်တော်အားကိုးရတယ်ကင်းရတော့မရှိတော့ဘူးဆိုပေမဲ့လို့ဒီပွဲကတော့3 star ဖူးနိုင်ခဲ့တယ်ပေါ့နော်ခေကျွန်တော်ဗီဒီယိုလေးကိုအချိန်ပေးပြီးကြည့်ရှုအပ်ပေးကြရတဲ့ညီကိုအားလုံးကိုအထူးပဲကျေးဇူးတင်ရှိပါနော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးမှခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုတောင်းပေးပါဗျခေနောက်ထပ်ဗီဒီယိုလေးမှာကျွန်တော်တန်ဟော့14အတက်လုံးဝဗျာကျန်တဲ့အတက်လေးတင်မယ်နော်နောက်ထပ်ဗီဒီယိုမှာတန်ဟော့14အတက်ကိုကျွန်တော်တင်ပေးမှာဖြစ်ပါဗျကျွန်တော်ညီကိုလေးကစောင့်ပြီးတော့အပေးပါအောင်နော်ခေတ္တဆောင်တော့နောက်ဗီဒီယိုမှာပြန်လေးပါမယ်ဗျအားလုံးကိုကျေးဇူးပါ